အားလုံးပဲမင်္ဂလာပါကျွန်တော်အခုဆွေးနွေးနေတဲ့အကြောင်းအရာလေးကတော့ 3 less and 3 more ဖြစ်ပါတယ် 3 less and 3 more 3 more များများလောက်ရမယ့်အကြောင်းအရာ၃ခုနဲ့ 3 less နည်းနည်းလောက်ရမယ့်အကြောင်းအရာ၃ခုဖြစ်ပါတယ်ပထမအကြောင်း 3 more ကိုပြောချင်ပါတယ် 3 more တဲ့ဟာလူအများစုရဲ့လီဒါခေါင်းဆောင်ဖြစ်ခြင်းနဲ့ လူများစုရဲ့ချစ်ခင်ကိုခံနေတဲ့ကိုယ်ဝန်ထမ်းနေကြားထဲမှာကိုဟာဝန်ထမ်းနေရဲ့ချီးကျူးရင်ချစ်ခင်ကိုလိုချင်တဲ့စသဖြင့်လိုချင်တော့တင်လောရမယ်လို့ကသတိမှုဖြစ်ပါတယ်အဲ့ဒါဘာလဲဆိုတော့ကိုယ့်ဘဝဉာဏ်မှာရှိတဲ့လူတွေအားလုံးကိုများများချီးမြှောက်ဖို့ဖြစ်ပါတယ်များများချီးမြှောက်မှာဖြစ်ပါတယ်ချီးကျူးစရာချီးမြှောက်စရာရှင်ဝင်မလေးပါနဲ့ နည်းနည်းလေးမဟုတ်ဘူးများများချီးမြှောက်ပါအဲ့နံပါတ်1ပါနံပါတ်2များများအားပေးဖို့ဖြစ်ပါတယ်သူတို့ရဲ့လောရည်တွေကိုချီးမြှောက်ပြီးတဲ့အပြင်အဲ့ဒီလောရည်တွေအတွက်ပုံမှန်တိုးတက်ကောင်းမွန်လာအောင်ဘာတွေအားပေးရမလဲအားပေးပါသူတို့စိတ်ဓာတ်တွေတက်ကြွလာပါစေသူတို့ဒီချက်ပို့ပြီးတော့လုပ်နိုင်ခဲ့တဲ့ရှိလာပါစေအဲ့လိုဖြစ်လာအောင်သင်အားပေးရမှာဖြစ်ပါတယ်နံပါတ်3 များများချီးမြှောက်ပြီးများများအားပေးနေရမှာပြီးပါဘူးသူတို့မှရှိတဲ့လိုအပ်ချက်တွေကိုသင်များများအကူအညီပေးဖို့လိုပါတယ်များများကူညီရမှာဖြစ်ပါတယ်ဒါကြောင့်များများချီးမြှောက်များများအားပေးများများကူညီအဲ့ဒီ၃ခုဟာသင်ပြုလုပ်ရမယ် 3 more ဖြစ်ပါတယ်ဒါဆိုရင် 3 less ကဘာတွေလဲနည်းနည်းပဲလုပ်ရမယ့်အရာတွေဖြစ်ပါတယ် တိမ်ပဝင်ကြလူတွေပါအမားတွေရှိပါတယ်လူသားတွေဖြစ်ပါတယ်အဲ့ဒါလူသားမှန်စမ်းများအမားနဲ့မကင်းပါဘူးအမားနဲ့မကင်းတဲ့လူသားတွေကိုမှားတာတွေ့ခဲ့ရင်အပြစ်တင်တတ်တာလူသဘောဖြစ်ပါတယ်ဒါကြောင့်တင့်ကိုအပြစ်မတင်ပါနဲ့လို့ပြောရင်ရကြမှာရပါမယ်ဒီတော့ကျွန်တော်ပြောချင်ပါတယ်အပြစ်တင်ခဲ့ရင် နည်းနည်းပဲဖြစ်တယ်ပါနံပါတ်1လက်နည်းနည်းပဲဖြစ်တယ်ပါဟုတ်ပြီသူ့ရဲ့လှုပ်ဆောင်ချက်မှားရမှုတွေကြောင့်တင်သူ့ကိုဝေဖန်ခြင်းနဲ့အပြစ်တင်ရမကဝေဖန်ခြင်းနဲ့ဝေဖန်မှာမတတ်နိုင်ဘူးလေဝေဖန်ခြင်းတော့ဒါတော့တတ်နိုင်တဲ့မြနည်းနည်းပဲဝေပါမှာနည်းနည်းပဲဝေပါမှာဒါကြောင့် 3 less ပါအခုကျွန်တော်ပြောသွားတာ2 less ရှိသွားပါပြီနည်းနည်းပဲပြစ်တယ်မှာနည်းနည်းပဲဝေပါမှာနောက်ဆုံးတစ်ချက် လူတိုင်းမှာဖြစ်နေတဲ့အကျင့်တစ်ခုကတော့ညှင်းညူခြင်းဖြစ်ပါတယ်ညှင်းညူတာပါဘာမဟုတ်တာလေးကစားနေပူလိုက်တာကားကြက်လိုက်တာကစားညှင်းညူပါတယ်ငါလောက်ရတာအစင်မပြေးလိုက်တာစသဖြင့်ညှင်းညူပါတယ်ညှင်းညူတဲ့အကြောင်းအရာတွေပြောရင်တော့ဆုံးဝမဟုတ်ပါဘူးအဲ့အတွက်တင်လဲညှင်းညူသူတယောက်ဖြစ်မှာသိကြပါတယ်ဒီနေ့ကစားပြီးတော့တင်လောက်ရမှာတော့နောက်ထပ် 1 less က နည်းနည်းပဲညှင်းညူပါမညှင်းညူလည်းမပြောလို့ပါဘူးညှင်းညူပါတို့တော့ဘယ်လိုညှင်းညူပါမလဲနည်းနည်းပဲညှင်းညူပါဒါကြောင့် 3 less ကမှာဖြစ်မလဲနည်းနည်းပဲအပြစ်တင်မှာနည်းနည်းပဲဝေပါမှာနည်းနည်းပဲညှင်းညူပါဒါဆိုရင် 3 more and 3 less ကိုသင်ကောင်းကောင်းသိသွားပါပြီဒါကြောင့်သင်ဘဝတစ်လျှောက်လုံးအတွက်သင် 3 more and 3 less ကိုသုံးခြင်းဖြင့်သင်ပတ်ဝန်းကျင်အားလုံးရဲ့ခေါင်းဆောင်အားလုံးရဲ့ချစ်ခြင်းကိုခံယူနိုင်ပါစေလို့ဆုတောင်းလိုက်ပါတယ်ကျေးဇူးတင်ပါတယ်